ရခိုင်၊ကချင်၊ကရင်၊မွန်၊ရှမ်းပြည်နယ်နဲ့ပဲခူးတိုင်းဒေသကြီးအတွင်းရှိမဲဆန္ဒနယ်မြေအချို့မှာလွတ်လပ်ပြီးတရားမျှတသောရွေးကောက်ပွဲကျင်းပဖို့အခြေအနေရှိတာကြောင့်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကကြေညာချက်များထုတ်ပြန်ခဲ့ရာမြန်မာတရုတ်နှစ်နိုင်ငံနယ်စပ်အနေမူဆယ်မြို့ပေါ်ရပ်ကွက်တစ်ခုဖြစ်ပြီးနယ်မြေအေးချမ်းတည်ငြိမ်တဲ့တော်ရွက်ရက်ကွက်ပါဝင်လာခြင်းအပေါ်မဲမပေးရဘဲနိုင်ငံသားအခွင့်အရေးဆုံးရှုံးမှာကိုစိုးရိမ်နေလို့ဒေသခံတွေကပြောပါတယ်တော်ရက်ရက်ွက်နေနန်းဆန်းခွန်ကမဲနှစ်ကြိမ်သုံးကြိမ်ပေးခဲ့ရပြီဒီတခါတော့မဲပေးခွင့်မရှိဘူးလို့တတ်မှတ်တဲ့အပေါ်အရန်ထိခိုက်ဆုံးရှုံးရပါတယ်လို့အခုလိုပဲပြောပါတယ်ဖြစ်နိုင်မယ်ဆိုတော့ကျွန်တော်တို့မဲထဲနိုင်အောင်ပေါ့နော်မဲပြန်ပြီးတော့ထဲနိုင်အောင်ဒီတက်ဆိုင်ကလူကြီးတွေပေါ့နော်ဟိုမြို့နယ်ပဲဖြစ်ဖြစ်ပေါ့နော်ခရိုင်ပဲဖြစ်ဖြစ်အဲ့လိုမျိုးကျွန်တော်တို့ပြန်ပြီးတော့စစ်စစ်ပေးပြီးမှတော့ဒီမဲထဲနိုင်ဖို့အတွက်ကိုဟိုပံ့ပိုးပြီးတော့ကူညီပေးစိတ်ချင်တာပေါ့နော်ကိုအနေနဲ့ဆိုကိုကဒေတာခံတယ်အောင်အနေနဲ့တော့ဒီလိုမျိုးရက်ွက်ဟိုလူကြီးတွေအဲ့လိုမျိုးပဲဆွေးနွေးတိုင်ပင်နဲ့အပိုင်းပဲကိုကလုပ်နိုင်တာပေါ့နော်။ဘာကြောင့်ဆိုအဲ့လိုမျိုးအဲတာမျိုးကျတော့သူကအုပ်စုလိုက်ဖွဲ့စည်းနိုင်တော့ဘယ်လိုပြောမလဲဖေရှင်လို့ရမယ့်ဟာမျိုးပေါ့နော်။ကိုဒေတာခံတယ်အောင်အနေနဲ့ကျတော့ကိုကလုပ်နေဘယ်လောက်မှအောင်မြင်မှုမရှိနိုင်ဘူးပေါ့။ရွေးကောက်ပွဲမကျင်းပနိုင်ရတဲ့အပေါ်တော်ရွက်ရက်ွက်အသက်16နှစ်ပြည့်ပြီးမဲပေးနိုင်သူ2133ဦးပြည်သူလူထုရဲ့အခွင့်အရေးများနိုင်ငံသားအခွင့်အရေးများမဆုံးရှုံးစေရန်အဘက်ဘက်ကကြိုးပမ်းပေးသွားမယ်လို့တော်ရွက်ရက်ွက်အုပ်ချုပ်ရေးမှူးစိုင်းချော်မြင့်ကအခုလိုပဲပြောပါတယ်ကျွန်တော်ရက်ွက်မှာဆိုရင်ဒီငေါင်းကစားလည်းမရှိဘူးဒီကိုပြစ်လည်းမရှိဘူးဟိုလုံခြုံရေးပိုင်းအရေးတွေဆိုရင်စစ်လည်းမဖြစ်ဘူးဒီလိုမျိုးမရှိတဲ့နေရာမဲဆန္ဒဟိုပြည်သူ2000ကျော်မဲပေးပိုင်ခွင့်ရှုံးရှုံးရမယ်ဆိုရင်အများကြီးနစ်နာမယ်လို့ကျွန်တော်ယူဆတာပေါ့နော်ဟိုအများကြီးရှုံးရှုံးနစ်နာတာပေါ့နော်ဒီမဲ2000ကျော်မပြောနဲ့မဲတပြားတောင်မှဟိုဟိုအများကြီးတန်ဖိုးရှိတာပေါ့နော်ဒီလိုမျိုးမဲပေးပိုင်ခွင့်2000ကျော်ရှုံးရှုံးရမယ်ဆိုရင်တော့ကျွန်တော်အတော်ရော့ရောက်ွက်ပြည်သူလူထုအနေနဲ့တော့တကယ်ဟိုအများကြီးရှုံရှုံနေတာရပါတယ်ပေါ့ကျွန်တော်တို့ဒီဟိုမဲထဲလို့ရအောင်ပေါ့နော်ဟိုဒီလိုမျိုးကျွန်တော်တို့နေမေအေးချမ်းတည်ငြိမ်တဲ့အချိန်ဟိုဒီလိုမျိုးနေမေအေးချမ်းတည်ငြိမ်တဲ့နေရာမှာမဲပေးပိုင်ခွင့်မပေးနိုင်ဘူးဆိုတော့ဟိုပေးပိုင်ခွင့်ရှုံရှုံနေဆိုရင်ကျွန်တော်တို့ကမဲပေးလို့ရအောင်တော့အဖက်ဖက်ကနေဟိုစူးစမ်းသွားမှာပေါ့နော်ဥပမာကျွန်တော်တို့အခုလည်းကျွန်တော်အစည်းအဝေးခေါ်တာပေါ့ကျွန်တော်တို့ဟိုကျွန်တော်တော်ရရက်ကွက်မှာ၃နေမိရှိတယ်ဟိုတော်ရရဟိုဆောင်ရဖွေးရင်းွယ်ပေါ့နော်အခုကျွန်တော်တို့ဖြစ်နိုင်တော့ကျွန်တော်တို့တရွာလုံးကိုအကုန်လုံး၃နေမိစလုံးကိုအစည်းအဝေးခေါ်ချင်တယ်ဒါမဲ့ဟိုကိုဗစ်ကာလဟိုအကန့်အသတ်ရှိတဲ့အတွက်ကြောင့်မို့ကျွန်တော်ကအခုနေမင်းမှုတွေရမီရဖတွေဟိုစေမှုတွေဟိုရွာအဲ့ဒီလူပြုတ်ကောင်းနေအပြုတ်ကောင်းနေပေါ့နော်ကျွန်တော်အခုအစည်းအဝေးခေါ်ထားပါတယ်သူတို့ဟိုတဘောထားဟိုတွေလဲဟိုမေးကြည့်ချင်တာပေါ့နော်နောက်ဒီမဲပေးလို့ရအောင်မဲပေးလို့ရအောင်အကုန်လုံးကျွန်တော်တို့ဒီတော်ရရက်ကပြည်သူလူထု2000ကျော်မဲပေးလို့ရအောင်တော့ကျွန်တော်တို့အဖက်ဖက်ကနေဟိုစူးစမ်းတော့မှာပေါ့နော်တကယ်လို့မဲမပေးနိုင်ဘူးဟိုဆိုရင်မဲမပေးပေးပိုင်ခွင့်မရှိဘူးဆိုရင်တော့ဟိုကျွန်တော်တို့ကတော့ဒီအများကြီးနဲ့နာရှုံရှုံမှာပေါ့နော်ဘယ်မေးပေးနိုင်ဘူးတော့ကျွန်တော်တို့အတက်နိုင်ဆုံးအဖက်ဖက်ဟိုပါစူးစမ်းသွားမှာပေါ့နော်ရွေးကောက်ပွဲကျင်းပနိုင်ရန်22ရက်အလုံးမှာပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရဲ့တိုင်းရင်းသားများနေထိုင်တဲ့ဒေသတွေမှာရွေးကောက်ပွဲမကျင်းပနိုင်ခြင်းအပေါ်အံ့ဩဝမ်းနည်းမိပြီးပြန်လည်သုံးသပ်ကမဲဆန္ဒရှင်ပြည်သူများရဲ့နိုင်ငံသားအခွင့်အရေးမဆုံးရှုံးအောင်လှုပ်ဆောင်သွားမယ်လို့မူဆိုင်မြို့နယ်ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်ပါတီဥက္ကဋ္ဌဆိုင်းလာဖီကပြောပါရယ်။အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်လည်းအံ့ဩသွားတယ်။ဘာဖြစ်လို့ဆိုကျွန်တော်ရက်နေစကြော်လာလူတဲ့အချိန်မှာအဲ့လိုကြီးငယ်ချက်တွေထွက်လာတော့အဲလည်းအော်တယ်စိတ်လည်းမကောင်းဘူးပေါ့လေအဓိကတော့ကျွန်တော်အဲ့ဓာတွေဖြစ်လာတဲ့ကိစ္စပေါ်မှာတော့ကျွန်တော်ပါတီအနေနဲ့တော့တော်တော်လေးထိခိုက်မှုရှိတယ်ထိခိုက်မှုရှိတယ်ဆိုတော့ကျွန်တော်ဟိုအားဟိုပါပေါ့အားပေးနိုင်မဲ့မိစ္ဆာနာရှိနေရှိတယ်လို့နော်တခြားပါတီကလည်းအားပေးနိုင်မဲ့မေဆာသားရှင်တွေလည်းရှိတယ်ပေါ့တက်ဆိုင်ရာပါတီတွေရဲ့မေဆာသားရှင်တွေအရဆိုသူ
သူရဲ့ဆန္ဒအတိုင်းထည့်မှာပေါ့အဲ့လိုပဲကျွန်တော်ပါတီအနေနဲ့လည်းကျွန်တော်ရဲ့အပြည့်အမြောက်ဝိညာဉ်တဲ့လူတွေကလည်းကျွန်တော်ထည့်နိုင်မယ့်အခြေအနေရှိတယ်ပေါ့ဒီချားထဲမှာသူတို့ထည့်ချင်တဲ့သူတို့ရဲ့ဆန္ဒကိုတော့အခွင့်အရေးရရှိတဲ့ခွင့်ရတော့တအားရှုံးဆုံးတာလို့ထင်တယ်ပါကိစ္စလဲဆိုတော့ကျွန်တော်ကအဲ့ဒီကြောင်းကိစ္စတွေလည်းခုတိတိကျွန်တော်ဘာတစ်ခုမှမသိရပါဘူးအမှန်တော့ကျွန်တော်လုံချုံရေးရဆိုတဲ့ကျွန်တော်ကမြို့ပေါ်ကရက်ွက်တစ်ခုဖြစ်နေတယ်နေမီတီတာအရာဆိုဘာပြက်ကံမှမရှိတဲ့နေမီတစ်ခုပါအဲ့ဒါလည်းရှိတယ်လို့ကျွန်တော်ကျမ်းမာရေးရဆိုနေဟိုနူနာတွေပေါ့နော်ကိုဗစ်နူနာတွေပါလေတဲ့မရှိပါဘူးအဲ့မရှိတဲ့ကြားထဲကနေပြီးတော့အခုဟိုရက်ွက်တစ်ခုတည်းကိုကွက်ပြီးတော့ပဲဖြတ်တယ်ဆိုတာတော့ကျွန်တော်လည်းအော်လေအော်လေဝင်နေနေမူဆယ်မြို့နယ်မဲဆန္ဒနေမြေတက်မှာ6856ဦးနဲ့မဲဆန္ဒနေနှစ်မှာ5985ဦးမဲပေးခွင့်ရှိတယ်လို့သိရပါတယ်ဒီအောင်စုရေကောက်ပွဲကော်မရှင်ရဲ့ကြီးညာချက်အမှန်169မြန်ဆောင်2020ကြီးညာချက်ပါရေကောက်ပွဲမြောက်ကျင်းပခြင်းမပြုလုပ်တဲ့နေမြေစင်ရင်ထုတ်ပြန်ကြီးညာချက်မှာနေမြေတည်ငြိမ်အင်းချက်နဲ့မူစိန်မြို့နယ်တော်ရွက်ရက်ွက်အပါဝင်မဲဆန္ဒနယ်နှစ်နဲ့ကုတ်ခိုင်မရက်ွက်ကျွရအုပ်စု၄အုပ်စုနဲ့ပတ်သက်၍မူစိန်ခရိုင်ရေကောက်ပွဲကော်မရှင်ကမတိရပိ၎င်းနေမြေအားလုံးကိုအစာရေကရေကောက်ပွဲကျင်းပပြုလုပ်နိုင်ကြောင်းတင်ပြထားတယ်လို့လည်းမူစိန်ခရိုင်ရေကောက်ပွဲအရာရှိဥအောင်ကျော်စိုးကအခုလိုပဲပြောပါရယ်ကျွန်တော်တို့မူဆဲခရိုင်အနေနဲ့ကတော့ကျွန်တော်တို့မဲယုံအားလုံးပေါ့နော်ရက်ွက်ချွေးရအားလုံးကိုကျွန်တော်တို့ကရွေးကောက်ပွဲကျင်းပပေးနိုင်ပါတယ်ဆိုပြီးတော့ကျွန်တော်တို့ကတင်လာတယ်တင်လာခြင်းမှာအခုမှဒီဥစ္စာကြီးကထွက်လာလို့ကျွန်တော်တို့ကလည်းဒါပြည်တော်စုကနေဒီဥစ္စာကြီးကြီးညာရတာပေါ့နော်အဲကြီးညာတဲ့အချိန်မှာကျွန်တော်တို့ကလည်းအခုမှအခုဒါအသိရတာပေါ့ဒီအချိန်မှာကျွန်တော်မျိုးပေါ်မူဆယ်ဆိုတဲ့မျိုးပေါ်ရက်ွက်ကြီးတရက်ွက်ပါလာတယ်ကျန်တာတော့မဲဆန္ဒနယ်နှစ်ပေါ့နော်မဲဆန္ဒနယ်နှစ်မှာပါလာတယ်အဲကုတ်ခိုင်ဆိုရင်လည်းရက်ွက်ကြီးရရက်ွက်၄ဥစုပါလာတာပေါ့နော်၄ဥစုဒါမကျင်းပနိုင်ဘူးဆိုပြီးတော့မှအခုဒါကျွန်တော်တို့သိရတာပေါ့နော်အဲသိရတာဖြစ်တဲ့ဒီဥစ္စာကိုကျွန်တော်တို့အောက်ချိန်မှာအခုရက်ွက်ကြီးရတွေရတယ်ဒါအတွေ့အမှုတွေအဲအုပ်ချုပ်ရေးမှုတွေအားလုံးရတယ်ဒါသူတို့ကြေးရွာတွေမှာတော့ဒါမဲစင်းတွေတက်ကတ်နိုင်တယ်မဲစားလာရှင်းစင်အပေါ်လုံးကျွန်တော်တို့လည်းကြေးရွာအားလုံးမူဆက်ခရိုင်တစ်ခုလုံးမဲစင်းတွေအားလုံးကတ်နိုင်ပြီးတော့မှကျွန်တော်မဲပေးဖို့နော်မဲပေးနိုင်ဖို့ကျွန်တော်တို့အားလုံးစီစဉ်လာပြီးသားဖြစ်တယ်ဒါအားလုံးစီစဉ်လာပြီးသားဖြစ်တဲ့ချိန်မှာဒါမျိုးဖြစ်လာပြီးတော့သူတို့ဘက်နေပြီးတော့မှကြေးရွာအုပ်စုတွေကနေပြီးတော့ပြန်ပြီးတော့မှဒါလေးတွေကိုပြန်ပြီးတင်ပြနော်တင်ပြဖြစ်တယ်ကျွန်တော်ကလည်းပြန်စီစစ်ပြီးတော့ပြန်ပြီးကျွန်တော်အစည်းအဝေးထိုင်ပြီးတော့မှကျွန်တော်တို့လည်းပြန်လည်းတင်ပြဖို့တော့လှုပ်ထားပါတယ်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရဲ့ကြီးညာချက်အမှန်169မြန်ဆောင်2020ကြီးညာချက်ပါရွေးကောက်ပွဲများကျင်းပခြင်းမပြုလုပ်တဲ့နေမြေစရင်ထုတ်ပြန်ကြီးညာမှုမှာရှမ်းပြည်နယ်အတွင်းမှာမိုင်လာပန်ဆန်းပန်ခမ်းနာဖန်မိုင်မော်ပန်ဝိုင်းမိုင်းကိုင်းစရိတ်စစ်စုပေါင်း6မြို့နယ်ကြောက်ပင်းမြို့နယ်မှာကျေးရွာအုပ်စု12အုပ်စုနောင်ချုံမြို့နယ်မှာစိတ်ဖူးကျေးရွာအုပ်စုနန်းဆန်မြို့နယ်မှာကျေးရွာအုပ်စု3စုမန်တုံမြို့နယ်မှာကျေးရွာအုပ်စု2စုမိုင်းခတ်မြို့နယ်မှာကျေးရွာအုပ်စု4အုပ်စုမိုင်းရမ်းမြို့နယ်မှာရက်ွက်2ခုနဲ့ကျေးရွာအုပ်စု13အုပ်စုမိုင်းဖြတ်မြို့နယ်မှာလုံကောက်ကျေးရွာအုပ်စုမိုင်းရောင်မြို့နယ်မှာကျေးရွာအုပ်စု10အုပ်စုကုတ်ခိုင်မြို့နယ်မှာကျေးရွာအုပ်စု4အုပ်စုတို့ပါဝင်ပါတယ်မူဆယ်မြို့နယ်မှာမြို့ပေါ်ရက်ွက်တစ်ခုနဲ့ကျေးရွာအုပ်စု9စုမမန်းမြို့နယ်မှာကျေးရွာအုပ်စု18စုမိုင်းတုံမြို့နယ်မှာကျေးရွာအုပ်စု3စုတက်ရန်မြို့နယ်မှာကျေးရွာအုပ်စု11စုလာရှုံမြို့နယ်မှာကျေးရွာအုပ်စု6စုတို့မှာလည်းမဲဆန္ဒနယ်အဖြစ်ပါဝင်ခြင်းမရှိပါဘူးကွန်းလုံမြို့နယ်မှာမန်ပိန်ကျေးရွာအုပ်စုကုံချမ်းမြို့နယ်မှာဟုံအိုက်ကျေးရွာအုပ်စုဟိုပံမြို့နယ်မှာရက်ွက်9ခုနဲ့ကျေးရွာအုပ်စု38စုတို့မှာရွေးကောက်ပွဲကျင်းပမှာမဟုတ်ဘူးလို့ကြေညာချက်ထုတ်ပြန်ခဲ့ပါတယ်